ဒီတစ်ပတ်အတွက်ဗီလော့အစီအစဉ်မှာတော့နောက်တစ်စဉ်ဖွဲ့ကဘလို့စိတ်ဝင်စားစရာအကြောင်းအရာတွေကိုတင်ဆက်ထားလေးဆိုတာကိုတူတူကြည့်အောင်ပါအားလုံးမင်္ဂလာပါ အရင်ဘက်တုန်းကသတင်းတွေနဲ့အိမ်တွင်းပညာရေးအကြောင်းကိုရေပုံရအချက်လက်တွေနဲ့တင်ဆက်သွားပေးခဲ့ပါတယ်။ဒါပေမဲ့ဒီဘက်မှာတော့အိမ်ကျောင်းစတင်တဲ့အခါဘလို့စိန်ခွန်မှုအခက်အခဲတွေကြုံတွေ့နိုင်မလဲဆိုတာလဲထည့်သွင်းစဉ်းစားဖို့လိုပြီးတစ်ဖက်မှာလဲတိုးတက်မှုအလားအလာရှိနိုင်တာကိုလည်းကျင်းပပေးပါရစေ။ကိုယ့်ရဲ့ရင်သွေးငယ်ကိုအကြောင်းတတရက်ခိုင်းပြီးတော့အိမ်မှာပဲစတင်စေတာကလည်းအတော်က
သမီးတွေပညာရေးကိုတာဝန်ယူနိုင်ပါမလားဆိုရဲစိုးရိမ်စိတ်နဲ့အနောက်မှာစိတ်ဖိစီးမှုတွေလိုက်လာတတ်ကြပါတယ်။ကိုစီစဉ်ပေးတာကိုတင်ပေးတာအစင်မပြပါမလားကိုရဲ့ဆုံးဖြတ်ချက်မှန်ပါမလားသူ့ကိုထိခိုက်စေနိုင်မလားဆိုရဲခံစားချက်တွေရနိုင်ပါတယ်။ဒါပေမဲ့ဒီလိုစိတ်ခံစားချက်ဖြစ်တာပုံမှန်ပဲဖြစ်ပါတယ်။နောက်တစ်ခုကပြောင်းလဲလာတဲ့ကိုယ့်ရဲ့ကလေးရဲ့နေထိုင်မှုပုံစံပဲဖြစ်ပါတယ်။ပုံမှန်ကြောင်းတက်နေရမယ့်အခြေအနေကနေလုံးဝအိမ်မှာအချိန်ပြည့်စာသင်တဲ့ဘက်ကိုပြောင်းလိုက်တဲ့အခါမိဘရောကလေးအတွက်ပါစိတ်ဖိစီးမှုတွေများလာဖြစ်ပါတယ်။အိမ်ကြောင်းရဲ့တင်ယုံညိုတန်းအချိန်စရာလှုပ်ရှားမှုတွေကိုစပြီးတော့ပြင်ဆင်ရပါမယ်။အဲ့ဒါပြင်မိသားစုမှလည်းငွေကြေးဆိုင်ရာအပြောင်းလဲရှိနိုင်ပါတယ်။ဒီဆုံးဖြတ်ချက်ကမိဘနှစ်ယောက်တည်းကတစ်ယောက်ကအချိန်ပြည့်စီမံခန့်ခွဲရမှာမို့လို့မိသားစုမှာမိဘနှစ်ယောက်လို့အလုပ်လုပ်ခဲ့တော့ဒါကလည်းမိသားစုရဲ့ဝင်ငွေအပြောင်းလဲအတွက်စိတ်ခုံမှုတစ်ရပ်ပဲဖြစ်ပါတယ်။အဲ့ဒါပြင်မြန်မာနိုင်ငံမှာအထူးကကြုံရမယ့်စိတ်ခုံမှုကကိုယ့်ရဲ့အိမ်ချောင်းအပေါ်အစိုးရပညာရေးကအတိမတ်ပြုလာနိုင်မလားဆိုတာပါပဲ။ဒီဘက်မှာလည်းလက်ရှိဖြစ်ပေါ်နေတဲ့အခြေအနေအရကလေးသူငယ်တွေကလုံခြုံတဲ့ပတ်ဝန်းကျင်မှာပညာသင်ကြားခွင့်ရှိပါတယ်။ဒီဖက်မှာလည်းအိမ်ကျောင်းရဲ့အာသာချက်တွေရှိပါတယ်။တင်ကြားမယ့်အကြောင်းအရာတွေကိုကိုယ့်ရဲ့ကလေးစိတ်ဝင်စားမှုပေါ်အခြေခံပြီးတော့တင်ကြားပေးနိုင်တယ်လို့တင်ယုံညွန်းတဲ့ကိုတင်ကြားရမှာလဲကိုကြိုက်တဲ့တင်နီးနဲ့လည်းတင်ကြားနိုင်မှာဖြစ်ပါတယ်။ဒီဘက်သမိုင်းစာအုပ်ကိုဖက်စာအုပ်ကနေတင်ပြီးတော့နောက်ဘက်သမိုင်းပြတိုက်ကိုတွားလိလာတာမျိုးနဲ့အကောင်းဆုံးတင်ယူမှုပုံစံတွေနဲ့တင်ကြားပေးနိုင်ပါတယ်။နောက်တစ်ခုကကလေးချင်းချင်းပြိုင်ဆိုင်မှုနဲ့အနိုင်ကျင့်ခံရမှုတွေကလည်းကင်းဝေးစေပါတယ်ကလေးချင်းချင်းပြန်မြင်လို့ပြန်ဆိုင်ဖို့တွန်းအားပေးခံရမှုကြောင့်ပညာသင်ကြားခြင်းအထူးကရွေချက်ပြောင်းဆောင်ပြီးတော့ကလေးအနေနဲ့စိတ်ဖိစီးလာပါတယ်အိမ်ကျမှတော့အဲ့လိုမျိုးပြန်ဆိုင်မှုတွေမရှိဘဲနဲ့ပညာတက်မြောက်ခြင်းကိုပဲအလေးထားတာမို့လို့မလိုအပ်တဲ့အပြင်ကပြအားတွေလည်းရောကြနိုင်ပါတယ်အဲ့ဒါပြင်သင်ကြားမှုသင်ယူမှုကလည်းတူးချင်းသင်ပေးတဲ့ပုံစံဖြစ်တဲ့အတွက်ထိရောက်မှုရှိပါတယ်ကလေးတွေရဲ့သင်ယူမှုပေါ်မူတည်ပြီးတော့သင်ခန်းစာတွေကိုလည်းမြ мян သွားချင်ရရပါတယ်အဲ့လိုမှမဟုတ်ပဲကိုယ့်ရဲ့ကလေးကသင်ယူမှုနှေးရတဲ့သူဆိုရင်လည်းစိတ်ရှိရှိနဲ့အချိန်ယူပြီးတော့သင်ပေးလို့ရပါတယ်အိမ်ကျောင်းကိုစတင်တဲ့အခါမှာလည်းအခြားစတင်ပြီးသားသူတွေနဲ့ချိတ်ဆက်ပြီးတော့စကားပြောကြည့်ပါအဲ့ဒါပြင်ပညာရေးနဲ့ပတ်သက်တဲ့နိုင်ငံတွင်ပြချန်တာတဲ့ဥပဒေတွေကိုလည်းသိချသင့်ပါတယ်ကိုယ်ကလေးကိုသင်ပေးမဲ့သင်ယူညွှန်းတဲ့ကိုလည်းရွေးချယ်လေ့လာချာမှာဖြစ်ပြီးတော့သူတို့ရဲ့သင်ယူလေ့လာတတ်တဲ့ပုံစံတွေကိုလည်းသိပြီးသားဖြစ်ရမှာဖြစ်ပါတယ်။တက်မြောက်ကြောင်စစ်စီအကဲခဲပုံစံတွေကိုလည်းတေချာလေ့လာသွားပြီးပြီဆိုရင်အိမ်ကျောင်းကလေးစဖို့အဆင်သင့်ဖြစ်နေပါပြီ။ဒီဘက်ကတော့ဒီလောက်ပါပဲ။ဒီစဉ်လဲဒီဗီဒီယိုလေးကနေမိဘတွေကိုကုသသမီးတွေအတွက်လုံခြုံတဲ့ပညာသင်ယူရာရပ်ဝန်လေးဖန်တီးပေးနိုင်ဖို့ဆုတောင်းပေးလိုက်ပါတယ်။VOA မြန်မာပိုင်းရုပ်မြင့်သံကြားအစီအစဉ်တွေကိုနေ့စဉ်ည9:00နာရီကနေ 9:00 နာရီခွဲအထိထုတ်လွှင့်ပေးနေပါတယ်။တနင်္လာကနေတောက်ကြအထိသတင်းနဲ့သတင်းဆောင်မတွေတင်ဆက်ပေးနေပြီးစနေတနင်္ဂနွေအစီအစဉ်မှာတော့မေးမြန်းခန်းသတင်းသုံးသပ်ချက်နဲ့အပတ်စဉ်ကဏ္ဍတွေကိုကြည့်ရှုရမှာပါ။ဒီအစီအစဉ်တွေကို Intel Set 70နဲ့ Mia Set 3ဂျိုရုဆလောင်းကနေထုတ်လွှင့်ပေးတဲ့အပြင် VOA မြန်မာပိုင်း Facebook စာမျက်နှာကနေလည်းကြည့်ရှုနိုင်ပါတယ်။Mizzima TV စီစဉ်နေကတော့ဒီလောက်ပါပဲရှင်။ Mizzima TV American တရံတင်ဆက်မှုတွေကိုလုံမြင်တကြထုတ်လွှင့်မှုတွေအပြင် YouTube ပေါ်က Mizzima စာမျက်နှာဖြစ်တဲ့ Mizzima TV စာမျက်နှာနဲ့ Mizzima Facebook လူမှုကွန်ရက်ပေါ်မှာလည်းရှုစားနိုင်ပါလေ။ Mizzima TV စီစဉ်နေကိုကြည့်ရှုခဲ့ရတဲ့အထူးပဲကျေးဇူးတင်ပါတယ်။အားလုံးအတွက်မင်္ဂလာရှိနေ့နဲ့ဖြစ်ကြပါစေရှင်။